ဒီနေ့ကတော့ကြက်ပေါင်းအဆက်ခောက်ဆွဲလေးလောက်စားမှာဖြစ်ပါတယ်ဒီလုံနီးလေးကလေကျမအလွန်ခဲ့တဲ့2ရက်ကတင်ခဲ့တဲ့လေပေါင်းမရှိလို့ရေဖိအားလေးနဲ့ပဲပေါင်းလိုက်တယ်ဆိုတော့ဒီကြက်ပေါင်းနီးနဲ့တော်တော်များဆင်တူပါတယ်ကျမ2ရေပြုတ်တီထီကိုဆင်တူတယ်ပေါ့နော်ဒါကြောင့်မို့အဲ့ဗီဒီယိုကလေးလေးကိုထပ်ပြီးတော့မရိုက်ပြတော့ပါဘူးကြော်လိုက်တာပေါ့နော်ကဲဒါကအဲ့ဗီဒီယိုဖိုင်တိုင်းပဲရိုက်ပြထားတယ်ဒီနေ့လည်းအဲ့ပုံစံတိုင်းချက်ထားတာပေါ့နော်ဒါ2ရေစုပွက်နှစ်ခါလဲပြီးတီထီချိန်နေမှာကြက်ရိုးတွေကြက်ခြေထောက်တွေကနိုးဤသွားတဲ့ပုံစံလေးပေါ့နော်ဒီထီကအဲ့ဗီဒီယိုဖိုင်နဲ့တူတူပဲမို့လို့ကျမက Facebook page မှာတင်ရင်လည်းအဲ့ဗီဒီယိုလေးကိုကျမ comment box မှာ mention ကိုပေးထားမယ် TikTok မှာလည်းဒီတက်တွဲထားပေးမယ်ပေါ့နော်အဲ့ဗီဒီယိုဖိုင်လေးဝင်ကြည့်ရင်လုံနည်းလေးသိပါတယ်ကဲဒါတတိယအကြိမ်ကြတော့ကျမကအပေါ်မှာရေစလုံးမထည့်တော့ဘူးဒီထဲကိုရေထည့်လိုက်ပါတယ်ရေထည့်ပြီးတော့ရိုးရိုးတဲအိုးဖုံးလိုက်တယ်ပေါ့နော်ဖုံးပြီးတော့ပွက်အောင်ထားလိုက်ပါတယ်ရေစုပွက်လာပြီဆိုတာနဲ့ကျမစားထည့်တယ်ကြက်သားမုန့်ထည့်တယ်ပေါ့ငံလေးတွေမြည်လိုက်တယ်ပေါ့ကဲဒီမှာဘွားနဲ့ပွက်လာပြီကိုရေကိုကြိုက်တဲ့ရေပမာဏရောက်ပြီဆိုတာနဲ့ဒီတစ်ခါကျက်သမားကျက်သွမိတ်ပဲထည့်တယ်ပင်စိမ့်မထည့်တော့ပါဘူးခောက်ဆွဲနဲ့စားမှာမို့လို့ပါကဲဒီလိုပုံစံဖြစ်ပြီဆိုရင်တော့ကြက်ပေါင်းရပြီပေါ့နော်ကျမကရန်ခောက်ဆွဲ9တုပ်ကိုသုံးပါတယ်သုံးပြီးတော့ပြုတ်လိုက်တယ်ပေါ့နော်ခောက်ဆွဲလေးပြုတ်ပြီးဆိုတာနဲ့ရေခဲတုံးလေးထည့်လိုက်ပါတယ်ရေခဲတုံးလေးထည့်လိုက်တယ်ဆိုတော့တပင်နဲ့ခောက်ဆွဲတမြင်နဲ့တမြင်စီးကပ်ပြီးတော့မပူးသွားတာပေါ့နော်တန်းပြီးတော့လုံးဝလည်းလွယ်ကူတာပေါ့နော်စားရတာလည်းအဆင်ပြေတယ်ဒါကြောင့်မို့ကျမခောက်ဆွဲလေးကိုရေခဲတုံးလေးထည့်တယ်စပြီးတော့ပြင်ပါတော့မယ်ပထမအဦးဆုံးကိုစားမဲ့ပကံနဲ့ကိုခောက်ဆွဲလေးအရင်ထည့်လိုက်ပါတယ်ပြီးရနဲ့ကြက်ပေါင်းရည်လေးတွေကိုထည့်လိုက်ပါတယ်ထည့်ပြီးရနဲ့ငြုပ်သီးအလှော်မုန့်ထည့်ပါတယ်ပြီးရနဲ့နနံပင်လေးတွေထည့်လိုက်တယ်ပြီးရနဲ့ကျမဒီထဲကိုတမယာသီးလေးနှစ်စားမှမို့လို့တမယာသီးလေးတစ်စိတ်ထည့်လိုက်ပါတယ်ပြီးတော့တမယာရည်လေးကိုညှစ်လိုက်မယ်ဆိုလို့ရှိရင်ချင်းဆက်လေးနဲ့အရန်တောက်လို့ကောင်းတယ်လေကြက်ပေါင်းခောက်ဆွဲအဆက်လေးရပါပြီဒီလုံနီးလေးကတော့ကျမတို့နေမကောင်းဖြစ်နေတဲ့ခါကြရင်လေပွင့်ထွက်ပြီးရှူရှဲနဲ့အရန်တောက်လို့ကောင်းတယ်ဒါကြောင့်မို့ကိုကထုံတိုင်းနေမကောင်းဖြစ်နေရင်တော့အဆင်